Hi အားလုံးပဲမင်္ဂလာနှစ်နှစ်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော် channel ထဲသူရောက်လာသူရောက်စီတိုင်းအဆက်ဆက်ရအစီအပြေကြပါစီလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်เนาะဟုတ်ကဲ့ကျွန်တော်အခုတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရဲဘော်ရှန်လီပြောထားတယ်ပေါ့เนาะဒီပါဖပါခါဖတို့သတိပေးထားတဲ့ဗီဒီယိုဖိုင်လေးရေဒီ Search to BGF ကပေါ့เนาะသူ online မှာလိမ်လည်နေတာ American Dollar 64 billion ပေါ့တောင်ရှိတယ်ဆိုတဲ့အကြောင်းပေါ့เนาะအသေးစိတ်အချက်လက်လေးနဲ့သူပြောထားတဲ့ဗီဒီယိုဖိုင်ရေရှေ့မှာပေါ့เนาะကျွန်တော်တို့သတင်းလေးတွေကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးမနေ့ညမှာဖြစ်ခဲ့တဲ့သတင်းလေးတွေဒီချက်လောက်တော်မှ reaction လုပ်ကြည့်လိုက်အောင်နော်မြန်မာပြည်သူတရက်လုံးကအသိမှတ်ပြုလိုလားတဲ့သူကိုသာလင်အရခတတော်အေအေကအစိုးရဖြစ်ဆက်ဆံသွားမှာဖြစ်တယ်လို့အရခတတော်အေအေပြောခွင့်ရခိုင်သူခကပြောဆိုလိုက်ပါလေဒီနေ့ဇွန်လ၈ရက်နေ့မှာချင်းပါတဲ့အရခတတော်အေအေရဲ့သတင်းစာရှင်းလင်းပွဲမှာစစ်ကောင်စီနဲ့အယူဂျီနှစ်ခုတည်းကဘသူကိုအသိမှတ်ပြုဆက်ဆံသွားမလဲလို့မေးတဲ့မိကွန်းနဲ့ပတ်သက်ပြီးအရခတတော်အေအေပြောခွင့်ရခိုင်တုခကပြောတော့တာပါမြန်မာပြည်သူတရက်လုံးကဘသူကိုအသိမှတ်ပြုတယ်လဲဘသူကိုပို့ပြီးလိုလားတယ်လဲမြန်မာပြည်သူတွေအတွက်ဘသူကအရေးချင်းရှိရှိနဲ့တာဝန်ခံတာဝန်ယူပြီးဆောင်ရွက်နိုင်တယ်လဲဆိုတာကသာအရေးကြီးတာဖြစ်တယ်ပြည်သူတွေအတွက်အစိုးရတာဝန်ကိုဘသူကတာဝန်ယူနိုင်တယ်လဲဆိုတဲ့အချက်အပေါ်မှာမူတည်ပြီးရွေးချယ်ဆက်ဆံသွားမှာဖြစ်တယ်လို့အရခတတော်အေအေပြောခွင့်ရခိုင်တုခကပြောတော့ပါလေလက်တော်မှာတော့အရခတတော်အေအေကအရကလန်စင်အတိုင်းဆက်လက်သွားနေပြီခွဲထွက်ဖို့မရှိသလိုကိုပိုင်ပြထန်းခွင်းနဲ့ကွန်ဖန်ဒရိတ်ကိုအပြည့်အဝရအောင်သာတိဆောက်နေစေဖြစ်ပြီးတစ်ဖက်နဲ့တစ်ဖက်အပြန်အလှန်လေးစားပြီးတော့တည်ငြိမ်အေဂျင့်နဲ့အနာဂတ်ကိုတိဆောက်ဖို့ရည်ရွယ်ပြီးလှုပ်ဆောင်နေတယ်လို့လည်းပြောတော့ပါတယ်လက်ရှိမှာတော့အရကတတော်အေကရခိုင်ပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းနယ်မြေတွေကိုတောက်လျှောက်ထိုးစစ်ဆင်နေပြီးမြို့နယ်အများစုကိုလည်းသိမ့်ပိုက်ထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့သိရပါတယ်ခင်ဗျာကဲဒါရခိုင်သတင်းပေါ့နော်တစ်ဖက်မှာနောက်တစ်ခုအချမ်းဖတ်စကောင်စီကမြန်မာနိုင်ငံသားတွေရဲ့ထိုင်းကွန်ဒိုသတင်းတွေနော်မြို့အပေါ်ဖြိုခွင်းအရေးယူနေတဲ့အတွက်ထိုင်းကွန်ဒိုဝယ်လို့အားတွေကြာဆင်းနိုင်တယ်လို့ထိုင်းကွန်ဒိုလုပ်ငန်းရှင်အသင်းကပြောဆိုထားတဲ့အကြောင်းကိုဘန်ကောက်ပို့စ်သတင်းမှာဖော်ပြထားပါတယ်ထိုင်းနိုင်ငံကကွန်ဒိုတိုက်ခန့်ဝယ်ယူမှုတွေကိုမြန်မာစစ်ကောင်စီကဖြိုခွင်းအရေးယူနေတာတွေလုပ်နေပြီးစစ်ကောင်စီရဲ့အရေးယူမှုတွေကြောင့်ဧပြီလနဲ့မေလအတွင်းမြန်မာနိုင်ငံသားတွေထိုင်းမှာဝယ်ယူထားတဲ့ထိုင်းဘက်ငွေ1ဘီလီယံကျော်တန်ဖိုးရှိတဲ့ကွန်ဒိုအခန်းဝယ်ယူတဲ့သူတွေစီလွှဲပြောင်းပေးဖို့ပိတ်ဆို့အတားအဆီးတွေရှိနေတယ်လို့ထိုင်းကွန်ဒိုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောထားပါတယ်။ဒီလိုမြန်မာစစ်ကောင်စီကမြန်မာနိုင်ငံသားတွေထိုင်းနိုင်ငံကကွန်ဒိုဝယ်ယူမှုအပေါ်ဖြိုခွင်းအရေးယူမှုတွေကြောင့်ထိုင်းနိုင်ငံရဲ့ကွန်ဒိုဝယ်လို့အားတွေကျဆင်းမှာဖြစ်ပြီးထိုင်းကွန်ဒိုလုပ်ငန်းရှင်တွေအနေနဲ့လည်းအယောင်ပြပွဲတွေနဲ့ပြည်တွင်းဝယ်လက်ကိုသာဥတီတင့်တယ်လို့ထိုင်းကွန်ဒိုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောထားပါတယ်။ဒါပြင်ထိုင်းကွန်ဒိုဝယ်ယူမဲ့မြန်မာဝယ်လက်တွေအတွက်တခြားနီးလန်းနဲ့ငွေလွှဲပြောင်းနိုင်မှုနီးလန်းတွေကိုပါရှာဖွေဖို့လိုအပ်တယ်လို့လည်းထိုင်းကွန်ဒိုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကသုံးသပ်ပြောဆိုထားပြီးတစ်ဖက်ကအကြံဖတ်စစ်ကောင်စီကတော့လက်ရှိမြန်မာနိုင်ငံကထိုင်းကွန်ဒိုရောင်းချပေးတဲ့သူနှုတ်ဦးကိုဖမ်းဆီးထားပြီးတော့ကွန်ဒိုဝယ်ယူသူ၃ဦးကိုပါဖမ်းဝရန့်ထုတ်ထားပါသေးတယ်ခင်ဗျကဲဒါတော့ခေတ္တကတင်ဆက်ထားတဲ့သတင်းတွေဖြစ်ပါတယ်နော်နေညာတင်ဆက်ထားတဲ့သတင်းဖြစ်ပါတယ်โอเคကျွန်တော်နောက်ထပ်ပါနော်ရဲဘော်ရှန်လီပြောထားတဲ့သတင်းတွေတော့ကြည့်လောက်နော်တော်တော့အားလုံးကပြည်သူလူထုအတွက်လှုပ်လှုပ်လေးရင်းနဲ့ဒင်းရင်မြန်အမြောက်ဆန်တွေကြားထဲမှာကျွန်တော်တို့ပြည်သူတွေဟာတကယ်ကိုဒုက္ခရောက်နေတယ်ဆိုတာကျွန်တော်ချိန်ဖန်များစွာပြောခဲ့ပါတယ်ဟုတ်ပါတယ်ဆိုတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့မိမိကိုယ်ကိုမိမိမကာကွယ်နိုင်မဲနဲ့ကျွန်တော်တို့ပြည်သူကိုခမားတို့ဘယ်လိုကာကွယ်မှာလဲကျွန်တော်အဲ့ဒီမိကုန်းကိုခမားတို့ဖြစ်ဒိုင်းတိုင်းတွင်းမှာရှိတဲ့ပတ်ကဖတွေပါဖတွေအကုန်ဖြစ်ကျွန်တော်ရဲ့ဗီဒီယိုကို share ပေးပါကျွန်တော်ရဲ့ဗီဒီယိုကိုအခြားတော့ကျွန်တော်တို့ social ပေါ်မှာ copy ယူပြီးတော့ပြန်ပေးပါကျွန်တော်ထပ်ပြီးတော့မေးပါပြည်သူလူထုကိုကာဝယ်စောင့်ရှောက်ပါမယ်ဆိုတဲ့သူတွေကမိမိကိုမိမိတော့မကာဝယ်မစောင့်ရှောက်တိုင်တာကျွန်တော်တို့ရဲ့ပြည်သူအခုထုတ်ခေါ်ရောက်နေပြီခင်ဗျားတို့စကိုင်းတိုင်းတဲမှာရှိတယ်တပည့်သားကျွေးပါဖုန်းချောင်းတဲမှာစီဝေးလုပ်တယ်ကျွန်တော်ရဲ့မိဘပြည်သူကျွန်တော်ဆိုအများအားဖြင့်ပြောရတယ်ကျွန်တော်ရှင်းပါအများအားဖြင့်ကျွန်တော်သတိပေးတယ်မဖြစ်တဲ့နာလေမဖြစ်ဖို့အတွက်ဆိုတော့ဒီစီဝေးကိုလောက်တာကလည်းလူပေါင်းယောက်50ဆိုတော့အဲ့ဒီလူပေါင်းယောက်50မှာဘသူတွေပါလဲကျွန်တော်တို့စကိုင်းတိုင်းတွင်းမှာရှိတဲ့ပအဖပါတယ်ပြီးတော့ပကဖပါတယ်ပြီးတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေပါတယ်ပြီးတော့ကျွန်တော်တို့ရဲသားပြည်သူတွေရဲကြီးတွေလည်းပါဆိုတော့ဒီစီဝေးပွဲခေါင်းပေါ်မှာဘုံဒီနှလုံးကျဲသွားတယ်ဒါအပြင်ဟော်ဝေစာအဖြစ်ဟော်ဝေစာအမြောက်တင်နေမဖြစ်ဘူးဆိုတော့ဒါကိုဖြစ်သွားပြီဖြစ်သွားတဲ့အချိန်ကြာမှာထဲထဲမှာဒလန်ရှိတယ်ဟာဘသူကဆက်သွယ်ပေးတာဘသူကသတင်းပေးတာဒီဒလန်ကိုရှင်းမှဖြစ်မယ်
ဒီလည်းမရှင်းနိုင်ရင်တော့ဘာဖြစ်တယ်ညာဖြစ်တယ်တကယ်တမ်းတော့ဘယ်ကောင်သုံးမကြတာလဲဆိုတာကိုဖြေရှင်းဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးတင်ပြတယ်အဲ့ဒီတင်ပြချက်တွေမှာလဲကျွန်တော်တို့ရဲ့လက်နက်ကင်တိုက်ပွဲတွေကျွန်တော်တို့ရဲ့ပြည်သူကအဓိကပါပြီးတော့ကျွန်တော်တို့တိုက်ပွဲဝင်စောင်ရွက်နေတယ်ကျွန်တော်တို့တော်လိုင်းရေးတပ်ဖွဲ့ဝင်အားလုံးကနှီးပညာကိုအခုညီအောင်များယူရမယ်အခုကကျွန်တော်တို့ကနှီးပညာနဲ့တိုက်ပွဲဝင်နေတဲ့ခေတ်ဟုတ်တယ်AI နဲ့တော့မှတိုက်ပွဲဝင်ဖို့အတွက်ကဘာကြီးကအလူရဲ့ပြင်ဆင်စူးစမ်းနေတဲ့အချိန်ကြီးဒါကျွန်တော်ဒီကနေ့ချက်လွန်းတော့ကျွန်တော်ရဲ့ညာသားကြီးတွေကိုကျွန်တော်ပြောနေတာပါကျွန်တော်ရဲ့မိသားစုစကိုင်းကကျွန်တော်ရဲ့ညီကိုတွေကိုကျွန်တော်ပြောနေတာပါဆိုတော့အစည်းအဝေးလုပ်တဲ့လူဦးရေအယောက်50ဆိုတော့အစည်းအဝေးတစ်ခုလုပ်မယ်ဆိုရင်ကျွန်တော်တစ်ခါတည်းပြောခဲ့ပါ location ခဏခဏရွှေ့ဗျာအချိန်ခဏခဏပြောင်းဗျာထိခိုက်သွားလို့ကျွန်တော်တို့ကရင်နာနာနဲ့ပြောနေကြပါအဒီနေ့တော့ဒီနေရာမှာစီဝေးလုံးမယ်ဟဲ့ဘသူတွေဘသူတွေလာဟဲ့ဘယ်နေရာမှာလုံးမယ်ဖုံးကြီးတောင်းမှာလုံးမယ်ဟဲ့သွားပြီပေါ့သွားပြီပေါ့ဆိုတော့ကျွန်တော်တို့လင်းရင်ပြက်တယ်ဆိုတာလင်းရင်ဘုံကျဲတယ်ဆိုတာကျွန်တော်ရဲ့ရဲဘော်ရဲဘက်တွေကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့မိဘတွေကိုလည်းကျွန်တော်အရှိမကြည့်ရှေ့မှာဆိုကျွန်တော်မိဘတွေကျွန်တော်တောင်းလျှောက်ကြည့်နေတယ်ကျွန်တော်ရဲ့ညီကိုဟုတ်တယ်ဟုတ်တယ်ကျွန်တော်အများနဲ့တတိပေးတယ်ဟုတ်ပြီလင်းရင်ပြက်မယ်လင်းရင်ပြက်မယ်ဆိုရင်အဲ့ဒီမြေပြင်ကင်းထောက်သတင်းပေးနိုင်တဲ့သူရှိမှအဲ့ဒီလင်းရင်ကအဲ့ဒီနေရာကိုဘုံကျဲလို့ကြားဟုတ်တယ်ဆိုတော့တိုက်ပွဲဖြစ်တဲ့နေရာမှာလည်းပဲထုံနေကြောင်းမယ်အခုဖာဝေဇာမြောက်ဖြစ်ပါတယ်ဆိုတော့ဖာဝေဇာတွေနဲ့ပြစ်တယ်ဆိုတော့ point degree အညွန်တိတိကျကျရလို့ဖြစ်တာဗျဆိုတော့အဲ့ဒီအေရီယာကိုပြစ်ချလို့ပဲအခုဒီကနေ့ဒါကနဦးရတဲ့သတင်းအရာကျွန်တော်တို့ခုနှစ်ဦးတက်ဆုံးဆုံးခဲ့ရဒါတွေကဘယ်သူမှတာဝန်ရှိတယ်ကျွန်တော်ပြောချင်တာကတော့မိမိအတုံးချလားအတုံးမချလားအတုံးမချဘူးဆိုရှင်တယ်ပဲအတုံးချတဲ့ဒုငယ်တွေကိုနေရာပေးလိုက်ပါဆိုတော့ပါပါပါကပါကျွန်တော်တို့ရဲ့ညီတော်ရဲဘော်ရဲဘက်အပေါင်းတို့ဆိုတော့အဲ့ဒီမှာတက်လာတဲ့ဒေရင်ဟုတ်ပြီကျွန်တော်တို့ကကျွန်တော်တို့ရှိနေတဲ့နေရာမှာဆိုရင်ဘယ်ဒေရင်ကွင်းနဲ့အနီးဆုံးလဲအဲ့ဒီဒေရင်ကွင်းရဲ့ဒေရင်တက်နဲ့ဆင်းနဲ့စင်းစရာတွေကစဒေရင်ကွင်းထဲမှာဘာတွေပြင်ဆင်နေတယ်အစကျွန်တော်တို့လေ့လာလို့ရတယ်ကျွန်တော်တို့ကြည့်လို့ရတယ်ဒါတွေကိုလေ့လာပါကျွန်တော်အရှိမဆိုခဏခဏပြောတယ်ဖုန်းဖို့နေပြီးတော့ပဲအလူမခံပါနဲ့လို့ကျွန်တော်အများနဲ့ပြောတယ်ဒါကကျွန်တော်စိန်နားနဲ့ပြောတာပါကျွန်တော်ရဲ့ရဲဘော်ရဲဘက်ညီကိုတူးချင်းစီတယ်တယောက်ချင်းစီတိုင်းလုံးဝကိုထိခိုက်မခံနိုင်ဘူးနောက်ဆုံးပြီးသူထိသွားတယ်ပြီးသူပါသွားတယ်ဆိုရင်တော့ကျွန်တော်ကတော့ပြောသိရင်ပြောလိုက်တာပြောရမှာပဲအခုပွဲကပြီးသူပါသွားတယ်အယောက်50ကျော်စီဝတ်လုပ်နေတဲ့အချိန်အဲ့ဒီဘုံကြီးအကြောင်းတက်တဲ့ကိုပဲကျွန်တော်တို့ဒီရင်နဲ့ဘုံချဲခဲ့တယ်နှလုံးဒါအပြင်ဟဝေစာအမြောက်တွင်နဲ့တောက်ချောက်ပြစ်တာဘုံဘုံစဉ်းစားကြည့်လိုက်တော့ဘာတွေဖြစ်သွားမလဲဆိုတာဆက်လက်ပြီးတော့ဟလာထိခိုက်ထိုင်ရဘလော့တောင်သိချေသွားမလဲဆိုတာကိုကျွန်တော်တို့ခံမလို့မရဘူးဒါတွေကိုကျွန်တော်ခဏခဏပြောတယ်။များတို့စကိုင်းထဲမှာရှိတယ်၊ညာထဲမှာရှိတယ်ကျွန်တော်ရဲ့ညီကိုရဲပဲရဲပဲပေါင်ဖို့သတိရှိပါမကြိုးပါနဲ့မအပါနဲ့တကယ်လို့မသိရင်ကျွန်တော်ကိုလည်းမေးလို့ရတယ်အခြားသောပညာရှင်တွေကိုလည်းမေးပါပြီးတော့စကိုင်းတိုင်းထဲမှာရှိတယ်တာဝန်ယူမှုတာဝန်ခံမှုအပြည့်အဝရှိရပါမယ်ဒီပွဲမှာဒီလိုဖြစ်တယ်ဆိုရင်ဒီလူကဘာကြောင့်ဒီလိုမျိုးဖြစ်တာလဲဒါတွေကိုသူကြိုးနေပြင်ဆင်ရမယ်ဖြစ်သွားခဲ့ပြီးသွားပြီးအားငါမသိဘူးလုပ်လို့မရဘူးတာဝန်ယူပါတာဝန်ခံပါအနေဆုံးဘုံကြီးကြောင့်တစ်ချောင်းလည်းပါသွားပြီဆိုတော့ဓာတ်တွေကိုကြိုတင်ပြင်ဆင်မှုအားနဲ့တွေ့လို့ကျွန်တော်ကတော့စေတနာနဲ့ဒီနေ့သုံးသက်ပါတယ်ပြီးတော့နောက်ထပ်ဒီဘုတ်တော့ကြည့်ရဟုတ်ရခိုင်ပြည်နယ်အတွင်းမှာရခိုင်လက်နက်ကင်အဖွဲ့ကြီးမှလွှင့်ရင်ဒီလက်နက်ကင်အဖွဲ့ကြီးမှမရှိစေရရှင်းနေဗျာကြိုက်ဘုတ်ချုပ်ထုံးမြတ်နိုင်ကြိုက်ဒေးပြူပြတ်တာနော်ဆိုတော့ထုံးနေလောက်မယ်အခြားသောပြည်နယ်တွေမှာလည်းအဲ့လိုပဲရှိပါတယ်ကျွန်တော်ကသတိရသွားပြန်ပြီကျွန်တော်ရဲ့မိပါတယ်ကရင်လက်နက်ကင်အဖွဲ့ဈေးမှလွေရည်ကရင်ပြည်နယ်မှာလည်းမြည်သီးလက်နက်ကင်အဖွဲ့ဈေးမှမရှိစေရဆိုတာလေကရင်ပြည်နယ်မှာလည်းရှိပါတယ်ကျွန်တော်တို့ကောင်းကောင်းသိပါတယ်စောပါဦးရဲ့မူလေးချက်ကိုလည်းကောင်းကောင်းသိပါတယ်ကျွန်တော်ကိုနိုင်ကလည်းကရင်ဖက်ဒရယ်နဲ့နိုင်ငံရေးကတင်တန်းကိုတက်ရောက်တင်ချခဲ့ရသူဗျဆိုပါတော့ကျွန်တော်တို့ရခိုင်ကြောင်းမကြည့်အောင်ဆိုတော့ရခိုင်ကသူရဲ့နေမည်လွမြောက်ဖို့အတွက်လုံးဝကိုဆုံးဖြတ်ပြီးသားအဲ့ဒီအတွက်လည်းပြင်ဆင်မှုတွေအမြောက်အများပေါ့ခဲရီချားထဲမှာသူတို့လုပ်နေတာဒါကြောင့်ကျွန်တော်ရဲ့မိဘတွေဘုကျုံထုံးမြတ်နိုင်နဲ့ကျွန်တော်တို့ရဲ့ရခိုင်တက်တော် AA ကိုဝင်းရံဖို့မြောင်များတို့ရဲ့အခက်ခဲတွေကြားတယ်ဘလို့အခက်ခဲတွေရိုင်းချာကိစ္စတွေကိုကြားဝင်လာတယ်ပြီးတော့လူမျိုးတို့တပ်ဖြတ်မှုတွေဆိုတဲ့ခေါင်းစဉ်တွေတက်တယ်ပြီးတော့ခြေရွာတွေကိုမီးရှို့တယ်ဆိုတဲ့ခေါင်းစဉ်မျိုးတွေဆွဆွဲချက်များကြီးမှသူတို့ကြော်ဖြတ်ခဲ့တာပါဆိုတော့ဒီကနေ့မှာတော့ရခိုင်ကထပ်ပြီးတော့ပြက်ပြက်တတပြောလိုက်ရခိုင်နေမီရပါရခိုင်လက်နက်ကင်ဖွဲ့စည်း AA မှလိုရင်မြည်သည့်လက်နက်ကင်ဖွဲ့စည်းမှမရှိစေရအချမ်းမဲ့စစ်တော်စီနဲ့ပေါင်းတဲ့ဘယ်သူလက်နက်ကင်ဖွဲ့စည်းဘသူပဲဖြစ်ဖြစ်အကုန်လုံးကိုချိန်မုံသွားမယ်ကြိုက်တယ်ဗျအဲ့လိုကြိုက်ကျွန်တော်တို့ကကြိုက်ရင်ကြိုက်တယ်ပဲမကြိုက်ရင်မကြိုက်ဘူးပဲဒါပွင့်နေပဲကျွန်တော်ကရဲဘော်ဆိုတော့ရဲဘော်လိုပဲပြောလေနိုင်ငံရေးလီဒါနဲ့မပြောဘူးပြီးတော့
ဘယ်လိုပြောမလဲဖန်တွေများအောင်ပိတ်သက်တွေများအောင်ကျွန်တော်သတင်းတူတွေနဲ့ကျွန်တော်ထားရောင်းဒါကိုကျွန်တော်အမှန်တရားပြောနေတာပါရခိုင်တပ်တော် AA ကဒီထုတ်ပြန်ချက်ကိုဘာကြောင့်ထုတ်လိုက်ရလဲကျွန်တော်ကြည့်ပါတယ်ဟုတ်ပြီ ALP စောမြာဂျာဇာလင်းဦးဆောင်တဲ့ကျွန်တော်တို့ ALP ဖွဲ့ကအကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်နေပေါင်းနေတယ်ဆိုတာကိုရခိုင်ကအတိပေးပြီးတာဆိုတော့ဘီကက်တဲ့ဒါပေါ်တော့ကျွန်တော်တို့ရခိုင်မှာရှိတဲ့ကျွန်တော်တို့အစ်သားပြည်သူအမြောက်များကိုလူတို့တပ်ပြတ်မှုလုပ်လိုက်တဲ့အထဲမှာလဲ ALP ပါတယ်လို့ရခိုင်ကထုတ်ပြန်ကြေညာတယ်ဒါပေမဲ့ ALP ကဖိပိရင်းတယ်ညင်းပါတယ်ညင်းဒါပေမဲ့ကျွန်တော်တို့ပြည်သူကိုတော့ဒိန်လို့မရဘူးတမိုင်းကိုညာလို့မရဘူးဆိုတော့ ALP ကဘယ်မှာဌာနချုပ်ထိုင်တာလဲကျွန်တော်ရင်ပြီးပါတယ်ရခိုင်ပြည်နယ်စစ်တွင်မြို့လေကောင်မှာသူကဌာနချုပ်က ALP ဌာနချုပ်ရှိပါတယ်ဆိုတော့ALP ဟာအကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကညီညာရေးဆိုတဲ့ခေါင်းစဉ်တွေပြီးတော့အခြားသောအစည်းအဝေးတွေလောက်တိုင်းလောက်တိုင်းဖိတ်တိုင်းဖိတ်တိုင်းအများရန်တက်ရောက်ခဲ့တဲ့အဖွဲ့အစည်းဖြစ်တယ်။ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာကအသားတဲကလောက်ထွက်တဲ့ကောင်တွေအများကြီးရှိတယ်ဗျ။တကယ်ပါပဲငခုံးမှတကောင်ကြောင်းတလိန်လုံးပုံနေတာရခိုင်မှာလည်းရှိပါတယ်။ဒါကတော့လက်နက်ကင်အဖွဲ့အစည်းတွေကြားထဲမှာကျွန်တော်အရှိမပြောသူလက်နက်ကင်ပြီးတော့လုံးဝကိုတည်သူကိုမကောက်ွယ်ဖဲနဲ့သူတို့မိသားစုကောင်းစားခြင်းပဲလုပ်နေတဲ့သူတွေကမင်းအောင်လှန်ဂျမုတ်တပွဲတယ်မဟုတ်ဖဲနှစ်အခြားသောနေရာတွေမှာမြောက်များပါဒါတွေကိုကျွန်တော်မိဘတို့အခုမှတ်ထားပေးပါဆိုတော့ရခိုင်မှာလည်းရှိတယ်ကရင်မှာလည်းရှိတယ်အခြားသောတိုင်းဒေသတွေမှာလည်းရှိပါဆိုတော့ဒါတွေကိုကျွန်တော်တို့မြင်အောင်ကြည့်ရမယ်ပြီးသွားရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတာကျွန်တော်တို့ပြည်သူစုံဖြတ်ရပါအဲ့ဒီ ALP ကိုလည်းပဲစစ်ကောင်စီနဲ့ပေါင်းလွှဲပေါင်းမယ်ဆိုရင်အခုလည်းပေါင်းနေတာဗောဗျာအဲ့တော့ရခိုင်ကတော့ပြတ်သွားပြီမင်းတို့လည်းငါချိန်မုံးမယ်မင်းတို့လည်းငါချိန်မုံးမယ်ကျင်းလာလို့နော်ဒီနေမှာအကြမ်းစစ်ကြောင်စီစစ်ခွေးတကောင်းမှမရှိစေရဘူးဒါငါတို့လုပ်သွားမယ်ဆိုတော့ NUG အနေနဲ့လည်းပဲအပြောဆိုတွေစင်ကျင်ဖို့ပေါ့ဗျာသူကလည်းပဲအာထောက်ပြပြောဆိုပြီးသားဆိုတော့အလွန်ကျွန်နေမပြောဘူးအလွန်ကျွန်နေစိုးရင်စိတ်ကြီးအရင်ကြီးမထားကြဘူးပေါ့စိုးရင်စိတ်ဆိုတော့ကကျွန်တော်တို့မြန်မာနိုင်ငံအတွက်ကျွန်တော်တို့ပြည်သူအတွက်ဆိုအမြဲတမ်းကျွန်တော်တကယ်ပါပဲကျွန်တော်တို့ကဘာကြီးအရင်ချစ်လာမသိဘူးဗျာတကယ်ချစ်တယ်ထင်တယ်ဗျာအမြဲတမ်းကျွန်တော်တို့စိုးရင်ကြီးအကဘာကူလက်သမားကအလားအစည်းအဝေးတွေဟာ UN မှာလုပ်တဲ့အစည်းအဝေးတွေအမေရိကရဲ့ဘယ်မှာတော့တကယ်ကဘာမှာရှိတဲ့ခေါင်းဆောင်နိုင်ငံကျွန်တော်တို့ပြည်သူအရန်ချစ်တယ်တင်တစ်ချိန်လို့စိုးရိမ်နေတာဆိုတော့ NUG မြို့သားညီညွတ်ရေးအစိုးရအနေနဲ့လဲစိုးရိမ်မိပါတဲ့စိုးရိမ်ကြောင်းဆိုတော့ရခိုင်ကလည်းပြောပါတယ်မစိုးရိမ်ပါနဲ့ပေါ့နော်ပြီးတော့အလွန်ကြုံနေလဲတိတ်မပြောပါနဲ့အောင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ရခိုင်ပြည်နယ်လုံးရောက်ဖို့အတွက်ရခိုင်လုံနေပါတယ်ကျွန်တော်ရင်မိပါတယ်အားလုံးသိရှိပြီးသားပါဆိုတော့ရခိုင်ရဲ့ပြတ်သားမှုကတော့တကယ်ကိုဒီပြမစင်သွားလို့ထင်ရှားတာပါလုံးဝကိုခေါင်းမကျွေးဘူးပေါ့ဗျာနောက်ဆုံးတစ်ခုကိုကျွန်တော်တို့ထပ်ပြီးတော့အန်အားပွဲကြည့်ကြည့်အောင်ဒေါ်လာအမေရိကန်ဒေါ်လာ64ဘီလီယံဒိန်လယ်မှုကြီးအာဘလို့မကိုဗျာကျွန်တော်တို့ဟိုလိုပဲမှာဗျာအန်အောမိတယ်တော့ငွေလေတော့ငွေအများကြီးအဲ့တော့ဘီလီယံနဲ့ချီတယ်ဘီလီယံက1ဘီလီယံ2ဘီလီယံမဟုတ်ဘူး64ဘီလီယံဗျာအမေရိကန်ဒီလိုလိန်လယ်မှုကြီးကဘယ်မှာဖြစ်နေတာလဲကျွန်တော်တို့အခုနေနေတဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာဖြစ်နေတာဟာမြန်မာတမိုင်းကတော့ကပိုင်းမှာကဘာမှာမဟုတ်ဘူးနေရာတိုင်းမှာတော်တော်ရိုင်းသွားပြီမြန်မာငွေလေးဟလာဖောင်ကနန်းတောင်းကနန်းနဲ့တော့မှကျွန်တော်တို့အစင်မပြေနေတဲ့ကျွန်တော်တို့ရဲ့ပြည်သူတွေအခက်အခဲမျိုးစုံကြားထဲမှာကျက်ဝင်လေးတလုံးကိုမိသားစု၃ယောက်ရှိရင်တော့မှခွဲချင်းစိတ်ပြပြီးစားနေရတယ်ကျွန်တော်တို့ရဲ့ပြည်သူတွေမတန်ရှင်းတဲ့စားစာတွေမတန်ရှင်းတဲ့ရေတွေကိုတောက်နေရတယ်ကျွန်တော်တို့ရဲ့ပြည်သူတွေဒီနိုင်ငံတွင်းထဲမှာကျွန်တော်တို့နိုင်ငံတွင်းထဲမှာ64ဘီလီယံဘိုးလုတ်ပြီးလုတ်နေတာလိမ့်လိမ့်မှုကြီးရဲ့အစပြိုးရတကယ်အဟောဖို့ကောင်းပါတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံကတော်တော်ကိုကန်ဆိုးပါတယ်ကျွန်တော်ရင်ပြီးပါတယ်ဒါကြောင့်ဒီအချိန်ကတော့ကျွန်တော်တို့အဆုံးသတ်ရမှာဟုတ်ဆက်ကြည့်ရအောင် American Institute USIP ရထုတ်ပြန်ချက်ဒါတော့မှတော့2023မှာသတင်းတွေကိုဒီနေ့2024မှာထုတ်ပြန်ခဲ့တယ်။အဲဒီထုတ်ပြန်ချက်တွေမှာအမေရိကန်ဒေါ်လာ64ဘီလီယံတိမ်လည်မှုကြီးပြီးတော့ကြားပြန့်နေတဲ့ပတ်သက်နေတဲ့အကြောင်းအရာကိုကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့အခုပေါင်းဝင်ပတ်သက်နေတဲ့အဓိကနိုင်ငံကမြန်မာနိုင်ငံပြီးတော့လာအိုပြီးတော့ကမ်ဘောဒီးယားဆိုတော့လာအိုအကြောင်းကိုလည်းကျွန်တော်အရှိမတခါပြောဘူးလေကျွန်တော်ကမြင်ပါလာအိုကတရုတ်ကျိုးကန်ရကနေတဲ့နိုင်ငံတစ်ခုပါတော်မှာလည်းပဲကျွန်တော်တို့ပြည်သူတွေစပေးရှောင်အတွက်အလူခံတဲ့စပေးကောင်ရံပုံငွေတဲ့အလူခံနေတဲ့အချိန်မှာလည်းဖမ်းပြီးတော့ကျွန်မစစ်ကောင်စီကိုအက်ခဲ့တာကလည်းဂျီတာအိုကရဲတပ်ဖွဲ့ဒါအားလုံးကြားပြီလားနော်ခုနှစ်ယောက်လားမသိပါသွားပါနော်ဒီ fundraising ပေါ့နော်ဒီတော်လိုင်းအတွက် fan share နေတဲ့အချိန်မှာဖမ်းသွားတာပါနော်ဒါကိုလည်းကျွန်တော်ပြောသူကဆိုတော့တိတ်တော့မထူးဆန်းဘူးပေါ့ဗျာဒီကြားပြတ်လေးလည်းမှုကြီးမှာပါဝင်နေတယ်ဆိုတာကြီးတိတ်တော့မထူးဆန်းဘူးဒါပေမဲ့ထူးဆန်းနေတာက
ဒီဘီလီယံနဲ့ချီပြီးတော့အများအများဆုံးငွေကြေးတွေကိုအဓိကလုပ်သွားတာကကျွန်တော်တို့မြန်မာနိုင်ငံရဲ့ကရင်ပြည်နယ်အတွင်းထဲမှာရှိတဲ့ BGF သောချစ်သူနဲ့အပေါင်းပါတွေဖြစ်တယ်လို့တရားဝင်ထပ်ပြီးတော့ကြေညာသေးပါတယ်။ဆိုတော့ငွေကြေးတွေတိကျပါလာပြီးနိုင်ငံတွေလည်းပါလာပြီးကမ္ဘာပေါ့လားကမ္ဘာလုံးမှာရှိတဲ့အရှင်းတောင်အရှနိုင်ငံပေါင်း50ကျော်ကိုလိမ်ခဲ့တာဆိုတော့မနေဘူးနော်လိမ်လေခဲ့တဲ့သူတွေကလည်းကျွန်တော်တို့နိုင်ငံမှာအခြေစိုက်ဟုတ်ပြီသူတို့ဘာကြောင့်ကျွန်တော်တို့နိုင်ငံမှာအခြေစိုက်နိုင်တာလဲလက်ရှိကျွန်တော်တို့နိုင်ငံရဲ့အာဏာသိမ်းမှုခင်းကျင်းတွေတဲမှာပြီးတော့ကျွန်တော်တို့ပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာပြီးတော့ကျွန်တော်တို့အာဏာမတက်ရောက်တဲ့အချိန်ပြောချင်တာက NUG ကလည်းအာဏာမတက်ရောက်တဲ့အချိန် EAO တပ်ဖွဲ့ဝင်တွေကအာဏာမတက်ရောက်တဲ့အချိန်ပြီးတော့ EAO အချင်းချင်းလက်နက်ကင်ပြီးတော့အုပ်စုဖွဲ့ပြီးတော့စီးပွားရှာနေတဲ့အချိန်မှာသူတို့ကတင်းတင်းမမြန်နဲ့ပတ်စံအပြောင်းအများကိုရှာနေတာပါဆက်ပြီးတော့လဲရှာနေစေအခုချိန်ထိလဲရှာနေစေပါကျွန်တော်ရဲ့မိပါတွေစုံစမ်းပါလိလာပါမေးမြန်းပါဆိုတော့တော်တော်လေးကိုအောဖို့ကောင်းတဲ့အချက်လက်တွေကိုကျွန်တော်တို့မြင်တွေ့နေရပါဟုတ်ပြီ KNU အနေနဲ့လဲဒီအပိုင်း DR ထုတ်ပြန်ကြေညာချက်တွေမှာလဲသူတို့အလှကြည့်နေမယ်လို့တော့ကျွန်တော်တို့မမြင်မိပါဘူးလက်ရှိကင်ပြည်နယ်မှာထူးခြားတဲ့ပဒင်းတွေထွက်ပေါ်နေတယ်ကျွန်တော်ရဲ့မိပါတွေကျွန်တော်ဒါကိုပြောချင်နေတာကြာပြီးနောက်လာတဲ့ဗီဒီယိုတွေမှာကျွန်တော်ပြောဖို့အတွက်ပြင်ဆင်ထားတယ်အချက်နဲ့အသေးစိတ်တွေရှာနေတယ်အရင်အရေးကြီးလို့ပါအဲ့မဲ့ကင်းပြည်နယ်အကြောင်းကိုပြောမယ်ဆိုလဲတော်ကျွန်တော်ကိုနိုင်လေတော်တော်လေးကိုတတိထားရပါတယ်ဒီကနေ့မှာတော့ကျွန်တော်တိဆက်ပြောဆိုမှုတွေကကျွန်တော်ရဲ့အရန်ကိုလေးစားချစ်ခင်ကြတဲ့အညာကကျွန်တော်ရဲ့ရေပေါ်ရေပတ်တွေစကိုင်းကပပပပတွေသူတို့တွေစင်ကျင်ဖို့ကိုကျွန်တော်အဓိကတုံ့တက်ခဲ့တာဒီတုံ့တက်မှုမှာလည်းပဲကျွန်တော်ရဲ့ဗီဒီယိုတွေဒီချိန်မီယူဆချက်ကိုကျွန်တော်ရဲ့မိဘတွေဒေသပဲကိုဖိတ်ခေါ်လိုက်ပါတယ်ကဲဒါတော့ရဲဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့သူပြောသွားတဲ့အထက်မှာတော်တော်ကောင်းတယ်เนาะဆော့ချစ်သူနဲ့ဆော့ချစ်သူရဲ့ဒီကြားဖြတ်ကိစ္စတွေကတော့ဟိုခက်တဲ့မှာလည်းဖော်ပြထားရပါတော့သူရဲ့အလုပ်တွေဘလို့ဘလို့ဘသူဆက်နွယ်တဲ့သူတွေကအစပါတော့စင်စရာတွေနဲ့အစတစ်ခါဖော်ပြပြီးပါတော့ဆော့ချစ်သူကတော့သူတို့အင်တာဗျူးတစ်ခုမှာညင်းထားတယ်ပါတော့ဒါပေမဲ့လည်းအခုကဒီ USIP ကပြန်ပြီးထုတ်ပြန်နေပါတော့ငွေကြေးတွေအစနိုင်ငံပေါင်း50အတိအကျတွေပါတော့အဲ့တော့ဆော့ချစ်သူကတော့တော်တော်လေးကိုငွေကြိုက်မဲ့နေထားမှာရှိပါတယ်เนาะအဲ့တော့ဒရင်နေရာတော့မကြခင်တက်လာတော့မှာပါတော့ဒီရေဘော်ရှန်လေးပြောသလိုဆိုရင်ပါနော်အဲ့တော့ဒါကတော်လိုင်းအတွက်သတင်းကောင်းလေးဖြစ်နေပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်